ဘရာဇီးတင်းဟာမိနစ်90လုံးလုံးကော့စတာရီကာကိုဂိုးမသွင်းနိုင်ခဲ့ပေမဲ့ပိုပီကာနီတွင်းဂိုးတွေကြောင့်နှစ်ဂိုးပြတ်နဲ့အနိုင်ရသွားပါပြီ။ပထမပိုင်းမှာဘရာဇီးကကစားကွက်အသာစီးနဲ့ဘောလုံးပိုင်ဆိုင်မှုကိုထိန်းချုပ်ထားပေမဲ့ကော့စတာရီကာဘက်ကထိထိရောက်ရောက်မထိုးဖောက်နိုင်ခဲ့ပါဘူး။မိနစ်40ဝန်းကျင်မှာနောက်ခံလူမာဆယ်လိုလှမ်းကန်တဲ့ဘောလုံးတစ်လုံးကလွဲရင်ကော့စတာရီကာဂိုးပေါက်ကိုတည့်တည့်မမဲ့ချိန်းချောက်နိုင်မှုမရှိတဲ့ပြင်ဘရာဇီးရဲ့တိုက်စစ်ကစားပုံကပြည့်ဝနေခဲ့ပါတယ်။ဒါပေမဲ့ဒုတိယပိုင်းပြန်လည်စတင်ချိန်မှာဘရာဇီးကဂိုးရဖို့ပိုပြီးတိုက်ရိုက်ကြကြဘောလုံးပေးဖို့တဲ့ပုံစံမျိုးကိုပြောင်းလဲလာပါတယ်။ဒုတိယပိုင်းပြန်စပြီး9မိနစ်တွင်တိုက်စစ်မှုဂေဘရီယယ်ဂျေဆူးရဲ့ခေါင်းတိုက်ချက်ဂိုဘာဒန်ထိထွက်ခဲ့လို့နေမာဖိလစ်ပီကော်တင်ဟိုတို့ရဲ့ကန်ချက်တွေကလည်းဂိုးပေါက်လွဲတာကော့စတာရီကာဂိုးရမရဲ့လက်စွမ်းပြကာကွယ်တာတွေကြောင့်ဂိုးမရခဲ့ပြန်ပါဘူး။နောက်ပိုင်းမှာဘရာဇီးကဇက်တိုက်ဖိကစားနေပေမဲ့တိုက်စစ်မှာနေမာကအခွင့်အရေးတွေကိုဒိုင်ကန်ဖြုံးတီးနေခဲ့ပါတယ်။89မိနစ်မှာတော့နေမာကိုကော့စတာရီကာခံစစ်တမားကဆွဲလဲတဲ့အတွက်ဒိုင်ကပယ်နယ်တီပေးခဲ့ပြီးမှဘာနီးပညာနဲ့ဗီဒီယိုပြန်ကြည့်ပြီးပယ်နယ်တီတတ်မှတ်ချက်ကိုပယ်ဖျက်ခဲ့ပါတယ်။အနည်းပြကွက်တွေရနေမဟာအနှဲငယ်လောက်ပဲထိတွေ့မှုရှိတဲ့အခြေအနေမှာတဲချခဲ့ကြောင်းထင်ရှားတွေ့မြင်ခဲ့ရတာကြောင့်ပါအဲ့နောက်မှာတော့ကော့စတာရီကာကတေးတမက်ရဖို့ကိုအဓိကထားဦးတည်ကစားခဲ့ပြီးဂိုးရမကလည်းဘရာဇီးရဲ့တိုက်စစ်ဆင်မှုတွေကိုအကောင်းဆုံးကာကွယ်နေနိုင်ခဲ့ပါတယ်ဒါပေမဲ့ပွဲချိန်မိနစ်90အရောက်မှာဘရာဇီးအသင်းဂိုးဆရခဲ့ပါတယ်လူစားဝင်တိုက်စစ်မှုရောဘတ်တိုဖာမီနိုခေါင်းတိုက်ချပေးတာကိုဂျေဆုကအေရီယာထဲမှာတားယူမှာနောက်ကပြေးတက်လာတဲ့ကော်တင်ဝန်ကမနာတမ်းကန်တွင်းခဲ့တာပဲဖြစ်ပါလေဒီကိုကကော့စတာရီကာရဲ့စိတ်တပိုင်းကိုအဆုံးထိဆွဲချလိုက်ပြီးဘရာဇီးကိုတော့ပိုပြီးတက်တက်ကြွကြတိုက်စစ်ဆင်လာစေပါတယ်။နာချင်းပူဆောင်းချိန်နောက်ဆုံးမိနစ်မှာတော့ညာချမ်းကဒေါက်လက်ကော့စတာချပြီးတဲ့ဘောလုံးကိုနေမာကလွတ်လွတ်ကျကျပိတ်တွင်းခဲ့တဲ့အတွက်ပွဲပြီးမှဘရာဇီးကကော့စတာရီကာကိုနှစ်ဂိုးပြတ်နဲ့အနိုင်ရရှိသွားခဲ့တာပဲဖြစ်ပါလေ။